နောက်တစ်ခုကတော့ဒီကိုနားလည်အောင်လုပ်ပြပါထားတော့ကျွန်တော်ခုံဘေးကထိုင်တဲ့ကောင်ပေါ့နော်အဲ့ကောင်ပေါ့နော်အရင်လူပါဝါကျွန်တော်အဲ့ကောင်မကြိုက်ဘူးဆိုတဲ့ဟာမျိုးမှာโอเคသားကသူ့ကိုမကြိုက်တာမှန်တယ်သူ့အနေနဲ့ရောသားကိုဘယ်လိုမြင်လဲဆိုတဲ့အတွေးမျိုးကျွန်တော်ကမြင်မျိုးလို့တခါလေးမှာသူများဟိုသာကိုကမကြည်မနှက်ဖြစ်နေတာကိုကပွားကြီးဖြစ်နေတာမျိုးရှိနေတတ်တယ်ပေါ့အဲ့အတွက်ကြောင့်ကျွန်တော်ကဘာဖြစ်နိုင်လဲဆိုရင်ကိုရင်နားလဲအောင်လုပ်ရမယ်အဲ့ဒါမျိုးအပိုင်းနေကျွန်တော်တို့ဒီ data MBA အပိုင်းမှာထည့်သွင်းသင်ကြားမယ်ပြီးကြတော့နောက်အင်အားပေါင်းစီပါအင်အားပေါင်းစီပါဆိုတော့ကျွန်တော်ကရှင်းပါတယ်collaboration ကိုပြောနေတာပါတယောက်တည်းလုပ်လို့မရဘူးကျွန်တော်တို့ပူးပေါင်းပြီးတော့ဟာမျိုးမှာကိုကလေးတွေကိုဆွမ်းနာပြောတဲ့အဖွဲလိုက် group လိုက်လုပ်နိုင်အောင်ကျွန်တော်တို့က train ပေးဖို့လိုတယ်ဘာကြောင့်လဲဆိုတော့ခါလီမှာပညာရေးကြောင့်ပဲဖြစ်အခြားအကြောင်းအရာတစ်ခုပြောမယ်သူတို့ကိုအခြားတနေရာတစ်ခုခုပို့လိုက်တဲ့ဟာမျိုးမှာအဲ့မျိုးပူပေါင်းမနေတဲ့ညပြဿနာရှိတယ်အခုဆိုရင်ကျွန်တော်မနက်ကကျွန်တော်မိတ်ဆွေတွေနဲ့နည်းနည်းစကားပြောပြတော့သူတို့ကလေးအီတလီကိုပို့ထားရှိတယ်အီတလီမှာ error တက်တာဗာတက်လဲဆိုတော့အဆောင်တိုင်းမှာရုရှားအုပ်စုပါတယ်ရုရှားအုပ်စုကကျန်တဲ့နိုင်ငံသားတွေအဆင်မပြေဘူးလို့ပြောတယ်ဒါမျိုးကနည်းနည်းပြဿနာနည်းနည်းရှိအောင်အဲ့ဒါဆုံးနဲ့ပြောတဲ့collaboration ရတော့အုပ်စုနဲ့မနေတတ်တာပေါ့နော်မနေတဲ့ဟာမျိုးမှာခါလီမှာများသောအားဖြင့်တော့ဒီအာရှတော်တော်များများကလေးဆိုအခုဆိုရင်ကျွန်တော်မနေရဆိုကျွန်တော်တောက်မေးတယ်မင်းကျောင်းမှာပြဿနာရှိလားပေါ့မင်းမတဲ့လို့ရှိလားပေါ့ကျွန်တော်မေးကျောင်းမှာမတဲ့လို့ရှိလားပေါ့ဖေးတယ်မတဲ့လို့တော့ရှိဦးရတယ်ကျွန်တော်လည်းနိုင်ငံပေါင်းတော်လူတွေအဆင်ပြေရတယ်ဒါမဲ့လည်းချို့မြန်မာတွေကတော့တဲ့တမျိုးပဲတဲ့ပြောချင်တာလို့မပြောချင်တာလို့ရှိရဲဆိုတော့အဲ့ဒါကျွန်တော်မြန်မာတမျိုးပဲဖြစ်နေအဲ့ဒီတော့ကျွန်တော်တို့ဒီ course online တွေကိုကျွန်တော်တို့ train ထားပါအဲ့ကျွန်တော်တို့အဲ့ဆိုမင်းလည်းကွာမြန်မာချင်းချင်းမဟုတ်ဘူးတဲ့မြန်မာချင်းချင်းကပို့ဆိုရတယ်ကျန်တဲ့ကောင်တွေနဲ့အဆင်ပြေရတယ်ပြောချင်တာလည်းမပြောချင်တာအမှန်တော့ပြောရရင်ကျွန်တော်တို့ရဲ့ငယ်ဘဝမှာပေါ့နော်ချွေပေါ်များတင်ပဲခေါ်မလားပြောရင်တာကြီးခဲလောက်ထားတဲ့ဟာမျိုးမှာအဲ့လိုနေရာမျိုးဘုံလို့ရောက်သွားတဲ့အချိန်မျိုးမှာခါမှသူကဘာလို့စိတ်ကြီးဝင်သွားတယ်မင်းနဲ့ငါနဲ့မတူဘူးဆိုတဲ့အတွေးမျိုးတွေကိုမိမကိုယ်တိုင်ကတကယ်ထည့်ပေးလိုက်တာအဲ့ဒါအရင်ပြဿနာရှိတယ်ကျွန်တော်ကမင်းနဲ့ငါနဲ့မတူဘူးဆိုတာမျိုးအဲ့ဒီမှာကျွန်တော်တို့ကလိုင်လွန်ညီထွေဖြစ်အောင်ပေါ့နော်ကိုကလေးကိုနေတဲ့အောင် train ရတယ်ပေါ့နော်အဲ့ဒါမျိုးအကြောင်းအရာမျိုးတွေပေါ့ဒါဘိုးလေးလေးပဲကျွန်တော်သားတွေပါတယ်ကိုကျွန်တော်တို့ train မပေးလိုက်နိုင်တဲ့ဟာမျိုးတွေကိုဒါဖေဖေမေတို့မှာဒါကျွန်တော်ကဘာတွေလိုလဲဆိုတာသိသွားတဲ့ကြောင့်ကျွန်တော်ဒီ course တွေကိုအဓိကထည့်ထားတာဖြစ်ပါတယ်ဒါတော့ leader and me နဲ့ပတ်သက်တဲ့အပိုင်းပါပေါ့နော်